ကုမ္ပဏီအတွင်းအဝင်ခွင့်ကြားဖြစ်တဲ့ဝန်ထမ်းတွေကိုရွေးချယ်ခံရခြင်းဆိုတာဟာဒါလုပ်ငန်းတစ်ခုလုံးရဲ့အလုံးစုံအောင်မြင်မှုနဲ့အကျိုးစီးပွားကိုအထောက်အကူပြုပေးနိုင်တယ်လို့မျိုးပေါ့နော်။ပြီးတော့ဒါခေါင်းဆောင်ပိုင်းနေနဲ့ဝန်ထမ်းရှာဖွေပေးတဲ့ဌာနတွေအနေနဲ့လည်းထပ်ခါထပ်ခါဝန်ထမ်းငှားရနေရတဲ့ကိစ္စရပ်တွေနဲ့ကုန်ကျစရိတ်တွေကိုလည်းလျှော့ချပေးနိုင်ပါတယ်။Panelist Business Services ရဲ့ SHR အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုပါတယ်။ကျွန်မကတော့ Panelist Business Services ကမေပါ။ကျွန်မတို့ကုမ္ပဏီကအသေးစားအလတ်စားနဲ့လုပ်ငန်းစုကုမ္ပဏီတွေကိုဝန်ထမ်းရေးရာလုပ်ငန်းစဉ်တွေနဲ့စီမံခန့်ခွဲပုံအစီအစဉ်ကိုလက်တွေ့ကျကျနည်းလမ်းတွေနဲ့ဖြည့်ရှင်းပေးလျက်ရှိပြီးတော့ဝန်ထမ်းရေးရာကိုင်းပွဲဖြည့်ရှင်းပုံတွေကိုလည်းညွှန်ကြားပြသပေးနေပါတယ်။ဒါ့အပြင်စီမံအုပ်ချုပ်သူတွေနဲ့ဝန်ထမ်းတွေအတွက်စွမ်းရည်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာသင်တန်းတွေကိုလည်းပို့ချပေးလျက်ရှိပါတယ်။ယနေ့ကမှဆိုရင်တော့ right candidate ကိုရွေးချယ်ခံထားခြင်းဆိုတာဟာဝန်ထမ်းရေးရာဌာနများနဲ့ဒီခေါင်းဆောင်ပိုင်းများအနေနဲ့မဖြစ်မနေလှုပ်ဆောင်နေရတဲ့အရေးကြီးတဲ့အပိုင်းပဲဖြစ်ပါတယ်။ right candidate ကိုရွေးချယ်ခံထားတဲ့နေရာမှာဆိုရင်လဲရှောက်ထားသူတွေရဲ့တင်ပြလာတဲ့ကိုယ်ရေးရာသပင်အကျဉ်းကိုကြည့်ယုံတဲ့ရှောက်ထားသူဟာလုပ်ငန်းခွင်အတွက် right candidate ဖြစ်ရလားဆိုတာကိုသိဖို့ကတော့ထင်သလောက်မယိုးရှင်းလာပါသလိုဝန်ထမ်းရေးရာဌာနများအနေနဲ့လဲအားစိုက်ထုတ်မှုတွေနဲ့ဒါလုံလဝရိယတွေလဲလိုအပ်ပါသေးတယ်။ဝန်ထမ်းရေးရာဌာနတွေနဲ့ခေါင်းဆောင်တွေအနေနဲ့လုပ်ငန်းခွင်အတွက်လိုအပ်တဲ့ right candidate ကိုရှာဖွေတဲ့နေရာမှာဘလို့အချက်လက်တွေကိုအသားပေးပြီးတော့ရှာဖွေသင့်လဲဘလို့အချက်လက်တွေနဲ့ရှောက်ထားတဲ့သူတွေကိုခန့်အပ်ကြမလဲ။ပြီးတော့အကဲဖြတ်တင်တယ်လဲဆိုတာကိုဒီဗီဒီယိုလေးမှာပြောပြပေးသွားမှာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကဆိုရင်တော့ကြည့်ရှုနားဆင်သူတွေအတွက်အကျိုးရှိစေမှာဖြစ်တဲ့အတွက်ကြောင့်မလို့ like and share လေးတွေလုပ်ပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်နော်နံပါတ်1အနေနဲ့ကတော့ HR အနေနဲ့ဒီရှောက်လွာတွေကိုကြည့်ယုံနဲ့အရင်အလုံးမှာဘလို့ပုံစံနဲ့လုပ်ခဲ့တဲ့စိုးယုံလောက်ပဲပထမဆုံးတွေ့နိုင်မှာပဲဖြစ်ပါတယ်။ရှောက်ထားသူရဲ့တကယ်လက်တွေ့စွမ်းဆောင်နိုင်တယ်လို့ထင်ရတဲ့အခြေအချင်းတွေကိုတော့အင်တာဗျူးမှာစကားပြောကြည့်ပြီးတော့သူတို့ရဲ့စကားပြောထိထိမိမိပြောဆိုနိုင်စွမ်းနေနဲ့သူတို့ရဲ့စွမ်းဆောင်ရည်ကိုတိတိကျကျပြောဆိုနိုင်တဲ့ presentation ကနေတစ်စက်မှသိနိုင်ပါတယ်။ကိုယ့်လုပ်ငန်းရဲ့ culture နဲ့ရှောက်ထားသူရဲ့အခြေအချင်းအလုပ်အတွေ့အကြုံတွေကိုပေါင်းစပ်လိုက်ရင်ဘလောက်ထိအကျိုးသက်ရောက်မှုရှိစေမလဲဆိုတာကိုကြည့်ပြီးတော့လုပ်ငန်းရဲ့ကချာနဲ့ကိုက်ညီတဲ့တင့်တော်ဆုံးသူကိုဒါရွေးချယ်ရမှာပဲဖြစ်ပါတယ်။နံပါတ်1အနေနဲ့ကတော့ဒါအင်တာဗျူးတွေမှာဆိုရင်လဲရှောက်ထားသူဘက်ကကိုယ့်အခွင့်အရေးနဲ့ပတ်သက်ပြီးတော့မိခုနေမိလာတဲ့အခါမှာဆိုရင်ဒါကိုကြည့်ပြီးတော့လေကိုယ့်လုပ်ငန်းအပေါ်ရှောက်ထားတဲ့သူရဲ့စိတ်နေသဘောထားနဲ့စိတ်အားထက်သန်မှုရှိမရှိကိုဆုံးဖြတ်ခြင်းဖြစ်လေကိုက်ညီတဲ့သူကိုရွေးချယ်တင်ပါတယ်။နံပါတ်3အနေနဲ့နောက်တစ်ချက်ကတော့ဒါမိမိခေါ်ယူထားတဲ့ယာတူးနဲ့ပတ်သက်ပြီးတော့တာဝန်အဆိုင်တစ်ခုခုကိုအင်တာဗျူးဖြေနေစင်ပါတယ်အစမ်းမေးခွန်းတွေကိုစမ်းသပ်ဖြေကြည့်ခိုင်းပြီးတော့ခြောက်ထားသူရဲ့ကျွမ်းကျင်မှုရှိမရှိအကြမ်းမြင်ခံမှန်းနိုင်ပါတယ်နံပါတ်၄အနေနဲ့ကတော့ဝန်ထမ်းငှားရတဲ့သူတွေအနေနဲ့ကတော့ဒီအလုပ်လျှောက်လာမှာပါဝင်နေတဲ့ကိုရီးအချက်အလက်တွေကိုကြည့်ပြီးတော့လေလုပ်ငန်းခွင်ဆိုင်ရာစီးတဲ့ပုံတွေကနေပြီးတော့ဖွင့်ဖွင့်လင်းလင်းစကားပြောကြည့်တင်ပါတယ်ဒီလျှောက်ထားသူရဲ့ပြန်လဲတုံ့ပြန်မှုကိုအကဲဖြတ်ကြည့်ပြီးတော့မှလူမှုဆက်ဆံရေးအရာလျှောက်ထားသူဟာကိုယ့်လုပ်ငန်းနဲ့အဆင်ပြေမပြေကိုက်ညီမှုရှိမရှိကိုဆုံးဖြတ်ကြည့်နိုင်ပါသေးတယ်နံပါတ်5အနေနဲ့ကတော့လျှောက်ထားသူတိုင်းကရေးဘူးအားအဖြစ်တော့အင်တာဗျူးမှာအများစုကတော့ professional ဆန်ဆန်ပြောဆိုဆက်ဆံတတ်ကြပါတယ်။ဒီလျှောက်ထားသူကိုကိုက်ညီတဲ့အမြင်နဲ့ကိုယ့်ဘက်ကရွေးချယ်ခံအပ်လိုက်ပြီးဆိုတာနဲ့သူ့ရဲ့ဆက်ဆက်ဒီလှုပ်ဆောင်နေရတဲ့တခြားသူတွေရဲ့အမြင်ကိုဒါတိနိုင်ဖို့ဆိုရင်တော့ဌာနထဲကလူတွေကိုပါအဆင်ပြေမပြေမေးမြန်းကြည့်ဖို့ကလည်းလိုအပ်ပါသေးတယ်။နံပါတ်6အနေနဲ့ကတော့များသောအားဖြင့်ဝန်ထမ်းငှားရမ်းဖို့အရေးတကြီးလိုအပ်တဲ့အခါမှာဆိုရင်တော့ရှာဖွေရတဲ့သူတွေအနေနဲ့လျှောက်ထားသူနဲ့ပတ်သက်တဲ့အထောက်အထားနဲ့ reference တွေကိုမေးတဲ့လုပ်ငန်းစဉ်တွေကိုကြော်ခဲ့ပြီးတော့ခန့်အပ်လိုက်ရတဲ့အခြေအနေတွေလည်းရှိတတ်ပါတယ်။အစီအပြေဆုံးနည်းလမ်းကတော့လျှောက်လွာထဲမှာပါတဲ့ reference တွေကိုဆက်သွယ်ပြီးတော့အမှန်အကန်ဟုတ်မဟုတ်စုံစမ်းမေးမြန်းဖို့လည်းလိုအပ်ပါတယ်။ဒါမှရေရှည်မှာ company ဘောတက်ရောက်လာနိုင်မဲ့ပဋိပက္ခတွေကိုကြိုတင်တားဆီးထားနိုင်မှာပဲဖြစ်ပါတယ်။နံပါတ်9အနေနဲ့ကတော့ရှောက်ထားတဲ့သူတွေကမှအသင့်တော်ဆုံးတယောက်ကိုကိုယ့်လုပ်ငန်းမှာခန့်အပ်ပြီးတော့ရည်ရှည်လက်တွဲသွားရဖို့ကတော့ HR တိုင်းမျှော်လင့်ထားတတ်ကြပါတယ်။ဒါကြောင့်မလို့လို့ကိုယ့်လုပ်ငန်းရဲ့ဒီရည်မှန်းချက်တွေမျှော်လင့်ချက်တွေနဲ့ကုမ္ပဏီရဲ့ဆက်လက်သွားမယ့်လမ်းကြောင်းတွေနဲ့အဆင်ပြေမပြေအင်တာဗျူးကာလမှာတည်းကရှောက်ထားသူနဲ့ညှိနှိုင်းဆွေးနွေးရပါမယ်။
နံပါတ်၈ကတော့ဒါနောက်ဆုံးချက်ပေါ့နော်ဒီနောက်ဆုံးချက်အနေနဲ့ပြောရမယ်ဆိုရင်တော့ရှောက်ထားသူတွေရဲ့အလုတ်ဆစင်းနိုင်တဲ့ရက်မျော်မှန်းလာစားအလုတ်ကနေသူတို့မျောလင့်ထားတဲ့အရာတွေကိုနောက်ဆုံးအနေနဲ့ပွတ်ပွတ်လင်းလင်းသိကြအောင်ထပ်မံမင်းမြန်းတင့်သလိုကိုယ်လုပ်ငန်းကထောက်ပံ့ပေးနိုင်တဲ့အရာတွေကိုလည်းပွတ်ပွတ်လင်းလင်းပြောပြပြီးတော့ညှိနှိုင်းသင့်ပါတယ်ဒါမှလည်းဝန်ထမ်းတွေအနေနဲ့ရောလုပ်ငန်းခွင်အနေနဲ့ရောဒီလုပ်ငန်းခွင်ကိုရွေးချယ်တဲ့နေရာမှာဆိုရင်တော့ထည့်သွင်းစဉ်းစားနိုင်ပြီးတော့အချိန်မကုန်မဲနဲ့အကျိုးရှိစေတဲ့အင်တာဗျူးပြုလုပ်ခြင်းပဲဖြစ်လာနိုင်ပါတယ်။နောက်ဆုံးအနေနဲ့ဒီလုပ်ငန်းခွင်အတွက်ပေါ့နော်တင့်တော်မှန်ကန်တဲ့ right candidate ကိုရှာဖွေပေးခြင်းဆိုတာဟာလက်ရှိဝန်ထမ်းတွေနဲ့လည်းထိတ်ဆက်လှုပ်ဆောင်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ကုမ္ပဏီမှာရှိတဲ့ဝန်ထမ်းတွေအတွက်လည်းတစ်ဖက်တစ်လမ်းကနေပြီးတော့ဂရုစိုက်ကြောင်းဒါပြတ်တရရောက်ပါတယ်။လုပ်ငန်းခွင်အတွက်ဝန်ထမ်းရှာဖွေနေရတဲ့ဒီဌာနတွေအတွက်အခုအပေါ်မှာပြောပြထားတဲ့အချက်အလက်တွေကိုအခြေခံပြီးတော့ right candidate ကိုရှာဖွေသင့်တယ်လို့လည်းအကြံပြုပေးချင်ပါတယ်နော်။Tomorrow Panelist Business Services ရဲ့ Visit HR Toolkit ထဲမှာဆိုရင်လေဝန်ထမ်းတွေရဲ့ performance နဲ့ပတ်သက်ပြီးတော့ monitor လုပ်ပုံတွေအဲ့ဒီအတွက်အသုံးပြုရမယ့် form နဲ့ letter တွေအပြင် warning letter အမျိုးမျိုးလေးပါဝင်ပါတယ်။ဒါအပြင်ဝန်ထမ်းစတင်ခေါ်ယူတဲ့ recruitment ကစပြီးတော့ resignation ဝန်ထမ်းထွက်တဲ့အထိကဏ္ဍအလိုက်ဝန်ထမ်းနဲ့ company သားမှာချိတ်ဆက်ဖို့အရေးကြီးတဲ့စာရင်း form တွေဝန်ထမ်းစီးပွားရေးနဲ့ပတ်သက်ပြီးတော့လုပ်ငန်းစဉ်တွေ form တွေပါဝင်မှာပဲဖြစ်ပါတယ်ဒါအပြင်ဒါဝန်ထမ်းတွေရဲ့စွမ်းဆောင်ရည်အကဲဖြတ်ခြင်းကိစ္စရွက်တွေနဲ့ပတ်သက်ပြီးတော့လည်းအခက်အခဲတစ်စုံတစ်ရာရှိခဲ့ရင်လေကျမတို့ panelist HR consultant တွေကနေပြီးတော့စလေအစုံဒါလမ်းညွှန်ပြသပေးနိုင်တဲ့အတွက်ကြောင့်မလို့ performance appraisal နဲ့ပတ်သက်ပြီးတော့လည်း panelist business services နဲ့ချိတ်ဆက်ပြီးတော့လည်းလှုပ်ဆောင်နိုင်ပါသေးတယ်document တစ်ခုချင်းစီတိုင်းကိုအသုံးပြုပုံအသုံးပြုရမယ့်လုပ်ငန်းစဉ်ရဲ့ရွယ်ချက်တွေကို video တစ်ပုတ်ချင်းစီနဲ့အသေးစိတ်လမ်းညွှန်ထားပါတယ်။ဒါတချိန်ဝယ်ယူရုံနဲ့ live တိုင်းအဆက်ရရှိမှာပဲဖြစ်ပါတယ်။အသေးစိတ်စုံစမ်းရန်နဲ့ဝယ်ယူဖို့အတွက်ဆိုရင်တော့39993 23333ဒါမှမဟုတ်ကျမတို့ရဲ့ Facebook page Messenger ကနေပြီးတော့လည်းဆက်သွယ်မေးမြန်းနိုင်ပါတယ်။လူကြီးမင်းတို့အနေနဲ့ဝန်ထမ်းရေးရာကင်တွယ်ဖြည့်ရှင်းမှုအခက်ခဲဖြစ်နေရဆိုရင်တော့ Panelist Business Services ဟောလူကြီးမင်းရဲ့ဝန်ထမ်းရေးရာကိစ္စအဝဝကိုငွေကြေးနဲ့အချိန်အသက်သာဆုံးနဲ့အကောင့်ထဲပေါ်ဖြည့်ရှင်းပေးနိုင်တဲ့အကောင်းဆုံး HR မိတ်ဆွေပဲဖြစ်ပါတယ်။လူကြီးမင်းရဲ့လက်ရှိဝန်ထမ်းရေးရာအခြေအနေနဲ့အသုံးစိတ်ပေါ်မူတည်ပြီးတော့အကုန်ကြအနည်းဆုံးနဲ့ထင်ရမှုရှိတဲ့ Virtual HR Service ဖြစ်တဲ့3L HR Blueprint Program နဲ့နှီးပြဟာကြာနာပြီးတော့ရလတ်ကောင်းရစေမယ့် HR Outsourcing Service နဲ့ Consulting Service တွေရှိပါတယ်။မရီအရှာဝန်ဆောင်မှုတွေနဲ့ training programs တွေကိုစုံစမ်းမေးမြန်းချင်တယ်ဆိုရင်တော့39993 23333ကိုဒါရိုက်ဆက်သွယ်မေးမြန်းနိုင်မှာဖြစ်ပြီးတော့ကျမတို့ Facebook page ရဲ့ Messenger ကနေပြီးတော့လည်းမေးမြန်းစုံစမ်းနိုင်ပါတယ်။ဒီ video လေးဟာကြည့်ရှုနားဆင်သူအားလုံးအတွက်အကျိုးပြုမယ်လို့မျှော်လင့်ရင်းနဲ့ like and share လေးတွေလုပ်ပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်။ကျမတို့ရဲ့ Facebook QQ နဲ့ LinkedIn page တွေကိုစောင့်ကြည့်ပေးပြီးတော့ကျမတို့ကျင်းပလေးရှိတဲ့ webinar တွေကိုတက်ရောက်ဖို့ကိုလည်းဖိတ်ခေါ်လိုက်ပါရစေနော်။တရားရည်နေရလေးကိုပိုင်ဆိုင်နိုင်ကြပါစေရှင်။